မြန်မာနိုင်ငံဆိုတာအိန္ဒိယသမုဒ္ဒရာမှာထိုးထွက်လာပြီးဥရောပနဲ့အာရှတိုင်နီးစပ်ရာအစိမ်းရောင် OASIS နယ်မြေလေးအဖြစ်ရှင်းနစ်ပေါင်းများစွာကလေးကတည်ရှိနေခဲ့တာပါမြေပြတ်နယ်တောင်တန်းဝန်းရံထားတဲ့ဒီနယ်မြေလေးအတွက်ပင်လယ်ရှင်ပြင်ကတော့အသက်သွေးကျော်ပါ မြန်မာနိုင်ငံရဲ့ဒုတိယအကြီးဆုံးမန္တလေးမြို့ဟာရှေးဟောင်းတမိုင်းဝင်မြို့တော်ကြီးတစ်မြို့ဖြစ်လေရခုထက်ထိအကုန်ယူပွဲတည်ရှိနေပါတယ်မြန်မာနိုင်ငံရဲ့အသက်သွေးကြောမိခင်မြင့်မင်းအရာဒီဟာတောင်ဘက်ကိုစီးဆင်းသွားတဲ့အခါမန္တလေးနယ်မြေရဲ့အနီးအနားမှာတောင်တမန်အင်းဆိုတဲ့ရေကန်လေးဖြစ်တည်လာပါတယ် ကန်ထွက်လာတဲ့ကိုရင်လေးတွေကိုအလူဒါနပြုတ်နေတဲ့မြေခွင်းကိုမန္တလေးမြို့ရဲ့အာယုံဦးမှာစိတ်ကြည်နူးချမ်းမြေ့ပွဲရာမြင်ရပါလိမ့်မယ်။မန္တလေးမြို့ရဲ့နောက်ထပ်အထင်ကရနေရာတစ်ခုကတော့ကြီးညိုပွဲရာဖုံးတော်ကြီးတွေကိုဖုံးမြော်နိုင်တဲ့မဟာကန်ထူးတာယာဖုံးကြီးကျောင်းပဲဖြစ်ပါတယ်။အာယုံဦးစိုးကန်ကြွားပြီးတဲ့နောက် အုံမောက်တဲ့အဆုံးမှာတော့ မြန်မာနိုင်ငံရဲ့ချစ်စရာအကောင်းဆုံးဓလေ့လေးကတော့ဗုဒ္ဓဘာသာထုံးတဲ့အစဉ်လာအညီတားယောက်ကြားလေးကိုဖျားသားတော်ဖြစ်ခံယူတာတသက်မှာတခါတင်ငန်းစီးနေပါတယ်။သာသနာပေါ်ကိုဝင်တဲ့အခါအမျက်တနှုတ်ထားရတဲ့စပင်ကိုပယ်လို့အတ္တကိုရှင်းလင်းကလောဘဒေါသမောဟတွေစွန့်လွတ်ထားတဲ့ခံမှုကိုလေ အေးချမ်းတဲ့နှလုံးသားတစ်ခုကိုပိုင်ဆိုင်နိုင်ဖို့လေ့ကျင့်နေထိုင်ရပါတယ်။
ီအောင်ဝက်ဒီအောင်ဝက်ဒီအောင်ဝက်ဒီအောင်ဝက်ဟိုယူယူအဲ့မှာအတွန့်တာဟုတ်စစ်မှန်တဲ့နှလုံးသားတွေကအေးချမ်းမှုအဲ့လိုလိုက်လို့အတိညာနဲ့ရှင်ကနားလည်ခံစားနိုင်ဖို့ဗုဒ္ဓသားတော်တန်ဃာတော်တွေရဲ့ဝိညာဉ်တွေကိုမှန်ကန်စွာသင်ယူနိုင်ဖို့ရည်ရွယ်ပြီးကလေးလေးတွေကိုသာသနာပေါ်ဝင်စေတာပါရန်လို့လက်ရင်ထတပြိုင်နက်တည်းလို့ရင်ချလက်ကြီးကျဲလို့နဲ့ရန်ထတပြိုင်နက်တည်းထထတော့လက်တပြိုင်နက်ထဟုတ်ရှိပြီလက်ရင်ထမယငါသည်ပိဏာယဆွမ်းလို့ငါဂါမောယွာတို့ကိစ္စယတိသွာအိမယငါသည်ပိဏာယဆွမ်းလို့ငါဂါမောယွာတို့ကိစ္စယတိသွာအိကျောင်းကိုခေါ်ပုံကြီးကျောင်းလေးဟာမိမမယ်ကလေးတွေရဲ့ခွန်အားရမေတ္တာအိမ်လေးအဖြစ်တည်ရှိနေကြတာဟာနှစ်ပေါင်းအတော်ကြာခဲ့ပါပြီ ပြင်ပဆရာများနဲ့ကျောင်းနိုင်ဆရာတော်ကြီးကဒီကျောင်းမှာပဲမူလတဲ့ပညာကိုသင်ကြားပေးပါတယ်။ဒီထဲမှာမြမပြည်မြောက်ဖျားကရောက်လာတဲ့ကိုရင်လေးအောင်မြတ်လေးအပါဝင်ပေါ့။ကိုရင်လေးအောင်မြတ်ကဒါရေဟွာလို့ပေါ့။ရှစ်လာသားတော့ကကျောင်းမဲဒီဘောကရှစ်လာသားတော့ကဒီမှာကျတော့ဟိုနှုတ်တော်မပြေသေးတော့ဟိုလိုဘူးလေးပါလေအဲ့လိုတက်တော့ခက်ခဲတော့ရှိရပေါ့။အဲ့လိုလေးနှုတ်ဘူးလေးလုပ်ပြီးတော့အဲ့အတိုင်းပဲကြီးပြန်လာအခုရည်ဒီပေါ့။သူရဲ့အနာဂတ်မှာလည်းကောင်းမွန်တဲ့မြတ်တာတရားတွေကိုပြန်လည်ဝင်မြတ်နိုင်ဖို့ဆုတောင်းပေးလိုက်ပါတယ်ဒီကြောင့်မှာအခုဆိုရင်ပညာရေးဆုံးခန်းတိုင်လို့အလုပ်ကံရရှိသူတွေရှိလာတာကဆရာတော်ကိုအမြဲပဲဂုဏ်ယူဝမ်းမြောက်စေတဲ့အကြောင်းတရားပါပဲမြတ်တာတရားတွေနဲ့ပြည့်နေတဲ့မန္တလေးမြို့လေးကလက်မှုဥနုပညာထွန်းကားတဲ့မြို့လေးတစ်မြို့လေးဖြစ်ပါတယ်ဒီလက်မှုဥနုပညာတွေနဲ့ပဲမြို့လေးကိုအလှပဆုံးအလှဆင်ထားကြတယ်လေဖျားဆင်းသူတော်တွေကိုရွှေသင်္ကန်းအဖြစ်ကတ်လို့ပူဇော်ဖို့ရွှေပြားတွေကိုဒီမြို့လေးမှာပြုလုပ်ပါတယ်ဒီသင်းငယ်လာတဲ့ရွှေပြားလေးကိုနိုင်ရင်နဲ့ချီပြီးသုံးပေါင်တုနဲ့အချက်ပေါင်းထောင်ချီထုနဲ့ပြီးမှရရှိပါတယ်။တန်မာတဲ့ယောက်ျားသားတွေပြုတ်လုံမယ်ဆိုရင်တော့ရွှေ1ကီလိုဂရမ်နဲ့ရွှေပြား100ခန့်ရရှိတာပါ။ဒီနန်းဆွဲပြီးတော့လောက်လောက်လေးဖြတ်လိုက်ပေါ့။အဲမုံဒီကောင်ခါလေးတော့ဒါဖြစ်သွားမှာ။ဒီကောင်ကိုလေရဖြတ်ပြီး6စိတ်ပြန်စိတ်။6လုံးပြန်ထုတ်ပါပေါ့။ဒီလို6လုံးထုတ်တဲ့အခါကျတော့ထောင်းနေရဖြစ်သွားပေါ့နေရကို6နေပြောထောင်းနေရထောင်းနေရကိုခတ်လိုက်တော့ခါရဒါဖြစ်မှာအဲ့ဒါဟိုမှာကျွန်တော်တို့ကဒီကောင်ခတ်လိုက်တော့တနားကြီးခတ်လိုက်ပေါ့အဲ့လိုပေါင်းပြီးတော့ကျွန်တော်တို့ဒီအခုဒါကို9နာရီခတ်တယ်ဒီ9နာရီခတ်လိုက်တဲ့ခါရဒါဖြစ်တာအဲ့ဒါနောက်ဆုံးတော့လက်ထက်မှာ3ပေါင်တူကိုကင်ပြီး
ချစ်ရုံနှစ်ဖက်ကြားကစင်းလီမှာဝါးနဲ့ညှထားပြီးတော့ရွှေလေးထည့်ထားတဲ့တည်ရည်အိမ်လေးကိုထောင်ပေါင်းများစွာထုနှက်လိုက်တဲ့အခါမှာတော့ရွှေပြားလေးတွေရရှိလာပါတယ်။ဒီရွှေပြားလေးကိုအလွယ်တကူကတ်လုံနိုင်မှုလေးတော့ပုံစံလေးတွေဖန်တီးပြီးလက်ဆော့မှန်မှန်နဲ့စက်ကူမှာကတ်ရပါတယ်။ ပစင်းကြီးကရဲ့အတောင်မှနေထက်ပါးလွှာတဲ့ရွှေပြားလေးတွေကအသက်ပြင်းပြင်းရှူမိရင်တော့လွင့်ပါသွားနိုင်ပါတယ်။လက်ဆော့မှန်မှန်နဲ့အမျိုးသားအမျိုးသမီးတို့လက်ရည်ကြီးပူးပေါင်းဖန်တီးလိုက်တဲ့အရှိအသွေးကောင်းကောင်းရွှေပြားလေးတွေကနောက်ဆုံးမှာတော့အနုပညာလက်ရာအဖြစ်ဖြစ်ပေါ်လာပါတော့တယ်။ မနက်ခင်းအာရုံဦးအလှနဲ့အတူ မန္တလေးမြို့ရဲ့ကြောက်ညက်ဈေးကတော့အာယုံမတက်ခင်ပါပဲမိန်ပြပြအလင်းရောင်တွေနဲ့စတင်အတောင့်ဝင်လှုပ်ရှားနေပါပြီ။ဒီစီမှာနှွေးထွေးကြည်လင်ပြီးညသားရောင်ထနေတဲ့ကြောက်စင်းတွေကိုလဲလေရောင်းဝယ်နေကြတာပါ။ဒီစီပွားရေးကမြမပြည်မြောက်ဖျားကလူတွေအတွက်တော့အဓိကစီးပွားရေးဖြစ်ပြီး ဒီကုံတွေတဲမှာမိုင်းရင်းပညာသင်ယူခဲ့တဲ့ဦးလင်းရှူလဲတယောက်အပါဝင်ပေါ့။ကြောက်မြက်လုပ်ငန်းကိုလုပ်ကင်လာတာနှစ်40ကျော်ပြီဖြစ်တဲ့ဦးလင်းရှူရဲ့အတွေ့အကြုံရတော့ကြောက်စင်းတုံးတုံးရဲ့အရေးသွေးကိုအပြင်ကနေကြည့်ရုံနဲ့တိဖို့ခက်ခဲပါတယ်တဲ့။ကြောက်စင်းတုံးကြီးကိုဖြတ်တောက်ကြည့်ပြီးမှရောင်းချလို့ရတဲ့အပိုင်းကိုခွဲထုတ်ရလာဖြစ်တဲ့အတွက်သူကတော့ကြောက်လောကကိုတနည်းရွှေတနည်
ถ้าติงก็ไม่รู้ถ้าจะซื้อมาเขาดีที่มันยืมเงินเนี่ยไอ้แต่มันไม่ใช่หรอกไอ้ที่มันซื้อมาเขาดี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 ที่ม
就叫别人，叫谁呢？都别住，叫谁呢？我住。叫谁我啥好不好？年纪也大，都也不爱出门，不爱弄。这个月了，也搞到六个月了。谁让白人别人接你了？那是到六六月了。他这里嘛，他屋里老板这边，从前吃俺妈的，吃的家嘛的。 可是，江省老干妈，六年前挖的马瑞嘎，你别人家个没来人了咯，谁管过来骗钱，将来拿来挖币？你看一下，他以前乡那个。他也是本区，他是本区，他分很多种。他乡那边一个出来，七八九，八十。
ရင်ချမှာရှင်ချင်းမှုတွေနဲ့ပြောင်းလဲလာတဲ့ခေတ်ကြမှာထိတ်တိုက်တွေးဆမှုတွေကနေတိုင်းနေတိုင်းကြုံတွေ့နေရတာပေါ့။ ဒီချိန်မှာမြန်မာနိုင်ငံကိုမျိုးစုံစရာအကောင်းဆုံးစကားလုံးကအရှိပြောင်းလဲတိုးတက်လာခြင်းဆိုတဲ့စကားရပ်ပဲဖြစ်ပါတယ်။မန္တလေးမြို့ရဲ့အနောက်တောင်ဘက်190ကီလိုမီတာအကွာဝေးမှာတော့မြန်မာနိုင်ငံတော်ကြီးရဲ့အစပထမပုဂံနယ်မြေဆိုတာရှိနေပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း800ခန့်ကတည်းကတီရှိနေခဲ့တဲ့ပုဂံနယ်မြေကြီးမှာ ခက်ဆက်ဆက်ကတိဆောက်ခဲ့တဲ့ဇေဒီပထိုးပေါင်းများစွာရဲ့အမှုပညာလက်ရာတွေကိုခံစားနိုင်ပါတယ်။ဒီနေ့ခေတ်မှာတော့ရှေ့မှုမပြတ်တဲ့ဇေဒီပထိုးပေါင်း2000ကျော်လောက်ကမြန်မာနိုင်ငံကြီးရဲ့တမိုင်းပြရုပ်အဖြစ်ရပ်တည်တည်ရှိနေပါတယ်။ဇေဒီပထိုးများရဲ့ခေါလောင်းတန်တဲ့တွေကိုနားထောင်ကဖျားဝေယဝက်စာတွေလုံရင်းနေထိုင်ခဲ့တဲ့ဒေါ်ဆွေထွန်းလို့မိသားစုအတွက်တော့ အခုဆိုရင်19နှစ်တောင်ရှိခဲ့ပါပြီ။ဒီဇေဒီပထိုးတွေရဲ့ဝေယဝစ္စာတွေကိုလုတ်ကင်ပေးရင်ကြန့်ရှိနေတဲ့ဘဝတဏ္ဍာမှာကုသိုလ်ရရှိစေဖို့နေထိုင်ခဲ့တဲ့ဒေါ်ဆွေထွန်းအတွက်တော့သူတန်ရှင်းလှဲခြင်းခဲ့သမျှဇေဒီတွေရဲ့အုတ်ချက်တစ်ခုစီတိုင်းကိုရင်းနှီးနေခဲ့ပါပြီ။ ဒီအချိန်တုန်းကဒေါ်ဆွေထွန်းဟာမနက်ခင်းတိုင်းလက်ဖက်ရည်အိုးလေးကင်ပြီးဇေဒီကြီးတွေပေးမှထိုင်ကပြင်ဆင်မှုတွေကိုတရက်တရက်လာရောက်မေးမောနေတတ်ပါတယ်။ကဘာကြီးမှတည်ရှိနေတဲ့အရာတွေကပြောင်းလဲတတ်ပေမဲ့ တချံပွဲတော်ပြီးတဲ့နောက်မှာတော့မြန်မာနိုင်ငံရဲ့ဒုတိယအကြီးဆုံးပွဲတော်ကနှစ်တနည်းရဲ့ဆယ်လာပိုင်းမှာကြာရောက်တဲ့သတင်းချုပ်ပွဲတော်ပဲဖြစ်ပါတယ်။ဒီပွဲကာလမှာမြန်မာနိုင်ငံတဝန်းလုံးကပြည်သူတွေကစံတော်ရှင်ကြိုက်ထီးရိုးစေရီတော်ကြီးကိုလာရောက်ဝတ်ပြုပူဇော်ကြတယ်လေ။
ဇေဒီတော်ကြီးကကမ်းပါအစုံမှာကြောက်တုံးအနေနဲ့တည်ထားတာဖြစ်လို့အချိန်မြွေးပြုတ်ကြသွားနိုင်တယ်လို့အမြင်ရှိပေမဲ့ဇေဒီတော်ကြီးတည်ရှိနေတဲ့အစုံတော့နှစ်ပေါင်းအတော်ကြာခဲ့ပါပြီ။ ໃຈທິຍຸພະຍາປ່ວຍတော်ကိုນິດສິນໂມອະກົ່ງຊ້ອງອະຄຸມາຈင်းປ້າເລີຍຊິပါတယ်ວາຣິຈໍກາລະຍາມາຈິດຕຸຣີເລັດທັດໄຖມຍາຈင်းປິຫຼຸມໄນກາຈາປ່ວຍတော်ກາລະໃຈທິຍຸພະຍາကိုລາຍັບເລບັດຈາດູອະຍາສຸກ ချစ်ချင်းမြတ်တာကိုယုံကြည်ကြတဲ့ချစ်သူဆုံးရွှဲတွေဖြစ်ပါတယ်။မြေသိန်းရနံ ရွေးဦးရာတီရဲ့နေရောင်နဲ့မန္တလေးနန္ဒခင်ဟာနှုတ်ထလာခဲ့ပါပြီ။မန္တလေးကဥဖို့ခိုင်နဲ့သူ့ဇနီးဒေါ်ဆန်းဆန်းခိုင်တို့ဟာမီထုံပွဲတော်အပြီးနာသအခမ်းအနားကျင်းပမှုကြီးရွယ်ထားကြပါတယ်။ဒါကမြန်မာနိုင်ငံမှာမွေးဖွားလာတဲ့ကလေးတွေအတွက်အရေးကြီးတဲ့အခမ်းအနားပဲဖြစ်ပါတယ်။ ဥဖိုးခိုင်နေစနီကတပါးတဲ့စုဆောင်ထားသမျှငွေချင်းနဲ့အလှူတန်းလှုပ်ဖို့ဆုံးဖြတ်ချက်ချလိုက်ပါတယ်။ကောင်းမှုကုသိုလ်ပြုခြင်းကကံကောင်းခြင်းတွေကိုယူဆောင်ပေးနိုင်တယ်လို့ယုံကြည်ကြတယ်လေ။မိသားစုနဲ့ပတ်ဝန်းကျင်မှာလည်းစက်တီအဖျားဖျားနဲ့ပြည့်စုံသေးတာပေါ့။ဟော။ဒါကြောင့်မဲ့တမီးသုံးယောက်နဲ့အတူဆွေမျိုးနဲ့အနီးပတ်ဝန်းကျင်ကကလေးတွေကိုပါရှင်ပြုနာသအလှူမှာပါဝင်စေဖို့
ရှင်ပြူနာတာအလိုမင်္ဂလာမှာပါဝင်မဲ့ကလေးတွေကရှေးခေတ်မင်းသားမင်းသမီးလေးတွေလို့ဝတ်ဆင်ထားကြပါတယ်။ရန္နာရီစီချက်ပြီးပြေဆောင်ခန်းထားတဲ့အခမ်းအနားကြီးပြုလို့ရတာကကလေးလေးတွေကိုကောင်းမွန်ပြေဆောင်ခြင်းနဲ့ချီးမြှောက်တယ်ဆိုတဲ့အတိတ်ပဲဖြစ်တယ်လို့ဆိုပါတယ်။ ဖြော်ပြီးအဖွဲ့တွင်စင်တွင်မြင်းတွင်နွားတွင်လှဲတွင်နဲ့ဝင်းရထားတဲ့ဒီအခမ်းအနားကိုချက်သိမ်းပေါင်းထောင်နေရာလောက်အကုန်ကြခံပြီးစုဆောင်လှူရန်တာဖြစ်ပါတယ်။ရှင်ပြူနာတာအလူမင်္ဂလာတွင်မှာဆိုရင်အလူအမနဲ့အလူတကာကရှေးဆုံးကလမ်းလျှောက်ကလမ်းမတစ်လျှောက်တေးတန်သားပြီးပြတ်မယ်လို့ ဘယ်လိုမင်္ဂလာမှာပါဝင်ရတယ်ဆွေမျိုးသားချင်းနဲ့မိတ်ဆွေတွေကဥဖိုးကိုင်နဲ့စနီးဖြစ်သူကိုဝိုင်းမီကျေးဇူးတွေတင်ကြတာပေါ့
ကျေပြက်နဲ့လမ်းမကြီးမှာအလူတန်းကြီးနဲ့ပျော်စရာမြင်ကွင်းတွေအားလုံးကလူတွေရဲ့နှလုံးသားမှာဆွဲထင်နေကြမှာအသေးကြပါပဲ လမ်းမကြီးရဲ့အဆုံးဖုန်ကြီးကြောင်ကိုရောက်တဲ့အခါကလေးလေးတွေကသာသနာအရေးကိုခုံဝင်ဖို့ပြင်ဆင်ကြပါတယ်။မြန်မာလူမျိုးတွေကထုံတန်းစင်လာရင်ကျေးမှုတွေကိုထိမ့်သိမ့်တံပိုးထားဆောက်ရှောင်ရင်အေးချမ်းတဲ့စိတ်ဝိညာဉ်တွေကိုရှာဖွေကကမ္ဘာလေးမှာငြိမ်းချမ်းစွာနေထိုင်နေကြတာပဲဖြစ်ပါတယ်။ ကမ္ဘာပေါ်မှာလူမျိုးများစွာမိခိုးရှင်သန်နေထိုင်နေကြတာဟာအင်မတန်မှကပြဆန်းလာပါတယ်။မြန်မာနိုင်ငံကတော့လူမျိုးပေါင်းများစွာငြိမ်းချမ်းစွာအမိသဟဲပြုနေထိုင်ရင်ကိုယ်ပိုင်ရည်ကျေးမှုတွေကိုထိန်းသိမ်းရန်လွတ်လပ်တဲ့စိတ်ဝိညာဉ်တွေတည်ရှိနေတဲ့နိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်။ ဆန်ချာစင်လာချီရဲ့ရာဇဝင်များပိုင်ဆိုင်ချာမြန်မာများဒူဒူထင်းထင်းကာကွယ်ချာဘာသာတရားကိုင်ဆောင်ချာစင်လာချီရဲ့မြန်မာများနေထိုင်ချာမြန်မာပြည်မှာပကံလို့ရှိအောင်ဝေနေများမြေရှိမှာအစ်မြေရှိမှာဂါရတရားမြေဝဲမကြပြူနာကြတဲ့မြန်မာများတရားကြရအောင်ကျွေးဝလူရနာနဲ့မင်္ဂလာများကိုယူဝင်စွာဘာသာဖွာယဒနာများနဲ့စီချေချာမြန်မာပြည်လား Got you.